အခမ်းအေးအပါဝင်မြန်မာနိုင်ငံအကြီးအကဲအဖြစ်မှန်တွေကိုရှင်လင်းသွားမဲ့နိုင်ငံတော်အခြေပြမေကွန်ကိုနိုင်ငံတော်တိုင်း miền ပို့ကိုတော်ဆန်းစုကြည်ကဒီကနေ့စက်တင်ဘာလ19ရက်နေ့နနက်စဲနိုင်မှာကြေကြားသွားမယ်လို့သိရပါဗျ။မေကွန်ကြေကြားမှုကိုနေပြည်တော်မှာရှိတဲ့မြန်မာပြည်ပြည်ဆိုင်ရာ Convention ဘဟိုဌာန MICC 2မှာပြုလုပ်သွားမှာပါ။အဲ့ဒီမေကွန်ကြေကြားမှုအခမ်းအနားကိုနနက်9နိုင်ခွဲကစတင်က MRTV MITV မြန်မာအသံ FN Radio ရိ မြန်မာ President Office Facebook page နဲ့မြန်မာ State Counselor of Office Facebook တို့ကနေတိုက်ရိုက်ထုတ်လွှင့်သွားမယ့်လို့နိုင်ငံတော်သမ္မတရုံးကထုတ်ပြန်ထားပါရယ်ကုလသမဂအထွေထွေအတွင်းရေးမှူးချုပ်ဟောင်းကိုဖီယာနဲ့ဥဆောင်တဲ့ရခိုင်ပြည်နယ်ဆိုင်ရာအကြံပေးကော်မရှင်ရဲ့အစည်းအဝေးခန်းဆာထွက်ပေါ်လာပြီးနောက်တနေ့ဖြစ်တဲ့ August 29ရက်နေ့နံနက်ပိုင်းမှာ ARSA အစိုးရလင်းကလေးအ jän ဖတ်သမားတွေက ရခိုင်ပြည်နယ်မြောက်ပိုင်းမောင်းတောဒေသမှာရှိတဲ့လုံချိုရေးကင်းစခန်း30ကိုတပြိုင်နဲ့ဝင်ရောက်တိုက်ခိုက်မှုတွေပြစ်လုခဲ့တဲ့အတွက်တပ်မတော်သားတွေရဲတပ်ဖွဲ့ဝင်တွေအစိုးရအဝင်နှင်းတွေတိုက်ဆုံတရာရမှုတွေဖြစ်ပေါ်ဖြစ်ပါတယ်။အဲဒီနောက်လုံချိုရေးအဖွဲ့ဝင်တွေကအကြမ်းဖက်သမားတွေကိုနှိမ်နှင်းမှုတွေစတဲ့ပြစ်လုခဲ့ပြီးအဲလိုပြစ်လုခဲ့ရမှာအလုံချိုအင်အားတုံးမှုတွေပြစ်လုတဲ့ဆိုပြီး မြန်မာနိုင်ငံရဲ့အစိုးရဘော့နိုင်ငံတကာကဝေဖန်မှုတွေပြုလုပ်နေသလိုလက်ရှိပြုလုပ်နေတဲ့ကုလသမဂ္ဂအထွေထွေညီလာခံအတွင်းမှာလည်းမြန်မာနိုင်ငံအစိုးအထည်သွင်းဆွေးနွေးမှုတွေပြုလုပ်နေတယ်လို့သိရပါဗျ။ကုလသမဂ္ဂအထွေထွေညီလာခံကိုတော့မြန်မာနိုင်ငံကိုစားပြုအနေနဲ့ဒုတိယသမရာအိုဟင်နရီဗန်ထီးယူကတက်ရောက်သွားမှာဖြစ်ပြီး စတေမာလာ20ရည်နေမှာမြန်မာနိုင်ငံအကြောင်းရှင်းလင်းမှုတွေပြုလုပ်သွားမှာဖြစ်ကအဲ့ဒီမတိုင်ခင်တည်းရဲ့အလို့စတေမာလာ16ရည်နေမှာနိုင်ငံတော်တိုင်းမြင်ကပုတ်ကောဆန်းစစ်တိကနိုင်ငံတော်အခြေပြမေကွန်ပြောကြားသွားဖို့စီစဉ်ထားတာဖြစ်ပါတယ်